ကရင်တွင်လည်းမြောက်ရီခရိုင်လူမှုဝန်ထမ်းဦးစည်းဌာနလက်အောက်ရှိမြို့မှာကိုအကိုကိုမူလာဒန်ကျောင်းဤ2024လအောက်ရှိမြို့မှာကိုအကိုကိုမူလာဒန်ကျောင်းဤ2024နှစ်မူလာဒန်ကျောင်းပြည်မြောက်ကျောင်းလက်မှတ်ချင်းမြပွဲနေ့နှုတ်ဆက်မုတ်စာပွဲအခမ်းအနားကိုရှင်နေနက်နက်ကိုနိုင်တွင်အမှတ်လျက်ကွယ်တင်ညာဆွေဖူးကိုပိုင်မူလာဒန်ကျောင်းခမ်းမဆောင်၌ကျင်းပခဲ့ပါသည်။ ခန္ဓာတွင်ចောင်းသားចောင်းတွင်လေးများကပက်ဆုပ်ပညာရေးတိုးလှမ်းစီတည်တခြင်းတည်ဆွေဖွဲ့ပြခဲ့ကြပြီးမူလာဒန်ကျောင်းပြည်မြောက်ကျောင်းလက်မှတ်ချင်းမြပွဲကျင်းပခဲ့ရာမြို့နယ်စီမံအုပ်ချုပ်ရေးဖွဲ့ဝင်နှင့်ဦးအောင်မင်းစိုးခရိုင်ပညာရေးမှုယုံမှလက်ထောက်ညွှန်ကြားရေးမှုဦးတန်းထွန်းနှင့်လက်ထောက်ညွှန်ကြားရေးမှုဦးမေကျော်ညံခိုင်မြို့မှကိုအကိုကိုမူလာဒန်ကျောင်းတည်ထောင်သူနိုင်ရကဦးတန်
ထာနာဆိုင်ရာတာဝန်ရှိသူများ၊သောက်ကြီးများ၊အမှတ်လေရက်ွယ်အုပ်ချုပ်ရေးမှုဦးစီးလှိုင်နှင့်ဖိတ်ကြားထားသောဧည့်သည်တော်များက၆၅ဦးတို့အားတဝူချင်းလှိုင်းချင်းမြေပေးခဲ့ပါသည်။ ထို့နောက်ဧည့်သည်တော်များကကျောင်းသားကျောင်းသူလေးများ၏ပြည်မြမာတည်သည်တင်တည်သင်တာအကအလှများဖြင့်ဖျော်ဖြေတင်ဆက်ပေးမှုကိုကြည့်ရှုအားပေးခဲ့ကြပြီးနောက်ဆက်မှုစာပွဲတော်ကိုပြောရှင်ဖွဲ့စီကတိုင်မဲစွာကျင်းပခဲ့ကြကြောင်းသိရှိရပါသည်။ဂျမတီဝီချောပါ